သမီးနဲ့အတူတူအလုံးမတက်လေးရက်ပြီးတော့သမီးရဲ့အမေဒီကွန်မြူနီနဲ့စီစဉ်လေးတစ်ခုလုပ်ချင်ပါရှင်အလုံးမဲ့မတက်လေးရက်ပြီးပါရှင်ဟုတ်ကဲ့သမီးရဲ့အမေဒီကွန်မြူနီနဲ့မိမိကျမ်းပါပါစေချမ်းသာပါစေစီစဉ်ရဲ့ခြင်းကင်းပါစေကုစဉ်ရဲ့ခြင်းကင်းပါစေမိမိနေကောင်းပါစေလို့သမီးဤသုံးခေါက်လောက်သူဆိုကြပါရှင်မိမိကျမ်းပါပါစေချမ်းသာပါစေစိတ်ဆင်းရဲခြင်းကင်းပါစေကိုယ်ဆင်းရဲခြင်းကင်းပါစေနှလုံးစိတ်ဝင်အေးချမ်းပါစေမိမိနေကောင်းပါစေကျေးဇူးများဤတမန်ရှင်ဟုတ်ကဲ့တမီးကဆက်လက်ပြီးတော့အမေမြတ်ရဲ့ကြွေမှာစိုးစဲခြင်းလေးနဲ့ပြောပြပေးကြပါရှင်